အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ IT ကုမ္ပဏီတွေအတွက်အရန်အသုံးဝင်တဲ့ solution တစ်ခုဖြစ်တဲ့ Muta Data နဲ့မိတ်ဆက်ပေးခြင်းပါတယ်လက်ရှိကုမ္ပဏီအများစုမှာ network server application cloud service စတွေကိုအခြေခံပြီးတော့လုပ်ငန်းလည်ပတ်နေကြတာပဲဖြစ်ပါတယ်ဒီလို IT infrastructure တွေပိုများလာပြီးတော့ပိုရှုပ်တွေလာတဲ့အခါမှာ system တစ်ခုခုမှာ error ဖြစ်တာ performance ကျတာဒါမှမဟုတ် down ဖြစ်တာတွေဖြစ်လာနိုင်ပါတယ်ဒီလို issue တွေကိုအမြန်ဆုံးသာမသိလို့ရှိရင် business operation ကို direct ထိခိုက်စေပြီးတော့ customer experience လည်းဆိုးဝါးလာနိုင်ပါတယ်ဒီလိုပြဿနာတွေကိုဖြေရှင်းဖို့အတွက် design လုပ်ထားတဲ့ all-in-one solution တစ်ခုကတော့ Muta Data ပဲဖြစ်ပါတယ်။ Muta Data ဆိုတာကယနေ့ခေတ် digital business environment မှာအရေးကြီးလာတဲ့ IT system တွေကိုစနစ်တကျစောင့်ကြည့်စီမံခန့်ခွဲပြီးတော့အလိုအလျောက်လုပ်ဆောင်နိုင်လို့ကူညီပေးတဲ့ IT operation solution တစ်ခုပဲဖြစ်ပါတယ်။အရင်ကလို့ issue ဖြစ်ပြီးမှသိပြီးဖြေရှင်းတဲ့ reactive approach နဲ့မလုံလောက်တော့ပါဘူး။ဒီနေ့မှာတော့ issue မဖြစ်ခင်ကြိုတင်သိနိုင်တဲ့ proactive monitoring လည်းလိုအပ်လာပါတယ်။ဒီလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်တဲ့ solution ကတော့ Muta Data ပဲဖြစ်ပါတယ်။ Muta Data ကိုရိုးရှင်းရှင်းပြောရမယ်ဆိုရင် IT infrastructure တစ်ခုလုံးကိုတနေရာထဲမှာစောင့်ကြည့်နိုင်ပြီးတော့ manage လုပ်နိုင်တဲ့ platform တစ်ခုပါဒီ platform က network device တွေ server တွေ application တွေ database တွေ cloud service တွေကနေပြီးတော့ data တွေကိုစုစည်းပြီးတော့ real time monitoring လုပ်ပေးနိုင်ပါတယ်ဒါအပြင် log data တွေ performance metric တွေကို analyze လုပ်ပေးပြီးတော့ system အတွင်းဖြစ်ပေါ်စေတဲ့ issue တွေကိုချက်ချင်းသိနိုင်ပါတယ်Muta Data ရဲ့အရေးကြီးတဲ့အားသာချက်တစ်ခုကတော့ monitoring တာမကဘဲနဲ့ analysis နဲ့ automation ကိုပါပေါင်းစပ်ထားတာပဲဖြစ်ပါတယ်။ဆိုလိုတာက system ကိုပဲကြည့်နေရမျိုးမဟုတ်ဘဲနဲ့ issue ဖြစ်လာနိုင်တဲ့အခြေအနေကိုကြိုတင်ခန့်မှန်းနိုင်ပြီးတော့လိုအပ်လို့ရှိရင်အလိုအလျောက် action တွေပြုလုပ်နိုင်ပါတယ်။ဥပမာ server CPU usage အရန်မြင့်လာလို့ရှိရင် alert ထုတ်ပေးရမျိုး network traffic မှန်လို့ရှိရင် notify လုပ်ပေးရမျိုးတွေပါဝင်ပါတယ်။ဒီလို automation တွေပါဝင်တာကြောင့် IT team က manual work တွေကိုလျှော့နေစေပြီးတော့ပိုပြီးအရေးကြီးတဲ့အလုပ်တွေကိုအာရုံစိုက်လုပ်နိုင်စေပါတယ်။ Muta Data platform ကိုအဓိကအားဖြင့် solution 2မျိုးနဲ့ဖွဲ့စည်းထားပါတယ်။ပထမတစ်ခုကတော့ observer out ဖြစ်ပြီးတော့ IT system monitoring အတွက်အသုံးပြုပါတယ်။ observer out မှာဆိုရင် network monitoring, server monitoring, application performance monitoring, log analytics စတဲ့ feature တွေပါဝင်ပြီးတော့မှ IT infrastructure ရဲ့အခြေအနေကိုအပြည့်အဝသိရှိနိုင်စေပါတယ်။ဒုတိယတစ်ခုကတော့ survey out ဖြစ်ပြီးတော့ IT service management အတွက်အသုံးပြုထားပါတယ်။ survey out မှာ ticketing system, access management, batch management, workflow automation စတဲ့ feature တွေပါဝင်ပြီးတော့ IT support process တွေကိုစနစ်တကျစီမံခန့်ခွဲနိုင်စေပါတယ်။ Muta Data ကိုအသုံးပြုခြင်းအပြင် organization တွေအတွက်အကျိုးကျေးဇူးများစွာရရှိနိုင်ပါတယ်။အရင်ဆုံး system downtime ကိုလျှော့ချနိုင်မယ်။ issue တွေကိုကြိုတင် detect လုပ်နိုင်ပြီး problem မဖြစ်ခင်တည်းကဖြေရှင်းနိုင်ပြီးတော့ service continuity ကိုလည်းထိန်းသိမ်းနိုင်ပါတယ်။ဒုတိယအချက်အနေနဲ့ incident resolution time ကိုလည်းလျှော့ချနိုင်ပါတယ်။ root cause analysis ကိုမြန်ဆန်စွာပြုလုပ်နိုင်တာကြောင့် troubleshooting အချိန်ကိုအများကြီးရှုံနိုင်ပါတယ်။ဒါအပြင် IT productivity ကိုလည်းမြင့်တင်ပေးနိုင်ပါတယ်။ automation feature တွေကြောင့် repetitive test တွေကိုအလိုအလျောက်လုပ်ဆောင်နိုင်ပြီးတော့ human effort ကိုလည်းလျော့နိုင်စေပါတယ်။ Muta Data က IT environment ကို dashboard တစ်ခုထဲမှာမြင်နိုင်တဲ့ visibility ကိုပေးပြီးတော့မှ program တွေကိုချက်ချင်းသိနိုင်တာကြောင့် decision making ကိုပို့ပြီးတော့သိကြစေပါတယ်။ industry မျိုးစုံမှာအသုံးပြုနိုင်ပြီးတော့ large enterprise တွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့် Muta Data က IT operation ကို smart, automated နဲ့ proactive ဖြစ်အောင်ပြောင်းလဲပေးတဲ့ platform တစ်ခုပဲဖြစ်ပါတယ်။လူကြီးမင်းတို့ရဲ့ organization တွေမှာ IT system တွေကိုမြန်ဆန်ထိရောက်တဲ့ IT operation တစ်ခုအဖြစ်ပြောင်းလဲခြင်းနဲ့ဆိုရင်တော့ Muta Data solution ကအသင့်တော်ဆုံးဖြစ်မှာပါ။ကျမတို့ First မြန်မာကလူကြီးမင်းတို့ရဲ့ IT infrastructure နဲ့ IT service management တွေကိုပုံမှန်ချုံးမှုပြီးထိရောက်စွာလက်ပတ်နိုင်အောင်လို့အပြည့်အဝ support ပေးဖို့အသင့်ရှိနေပါတယ်။သိစိတ်သိရှိလိုပါကဖုန်းနံပါတ် 0942310502 ကိုဆက်သွယ်မေးမြန်းနိုင်တယ်လို့ support@firstmyanmar.com.mm ကိုလည်း email လေးပို့ပြီးတော့မေးမြန်းနိုင်ပါတယ်ရှင်။အားလုံးမင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။ First Myanmar, your solutions partner.